Manadi sura ro, tapi ni dekat tu, ini je mumi ura sura mui si gara, oh si gara, hello, Xiaolong di mah, anjay ni zat di ni adu, DY ni, no, hello DY ni ni kita ni pada biro, di mah bahaga, apa belasah, tu tu Myoma tu dia ada, no, Myoma ro, alu mengelasa, piawe, tu mah bahaya mah bidalau, tu mah bidalau sura, ngeru ni adi Myoma si de, so ye, alu mah Myoma bahre. Alah, mengelar dong mami Myoma barai, piawa mami Myoma barai so yang tua biru dah, nahtongnya, no, nahtongnya ini. Di Myoma tu cini ka, dorong mami mani dah di ye, nelong nara mami kewan ni lah. Di ni so yang dah Myoma ka, ni bang kuze jauh tua ibu no, jono tena kuze ni mami nenek si tua. Elo, jono tena mari Myoma mami piawa ni kawat tau ma, di luar tuan si si teni di jangan ni so siari me. มีบาร์เลยอ่ะจริงๆว่าดันเชสเซ่พูดนะบ่ดันเชสเซ่เสียงก็ตอนที่มิวมาคุยอยู่มีพูดเนี่ยตัวครีซี่พี่เนี่ยที่เราจริงๆกูรังยาดิลูเบ้วาดนากีดาวาดนาปาร์เลเชนส์ก็จริงๆมิวมาเนี่ยสูงจริงๆก็จริงๆพี่ฮาร์เลมีว่าพี่มิวมาสูงนะก็คุ้นอยู่เหรอจริงๆคือบอกเลยว่าตีบีว่าพี่งามมิวมาครีซี่พี่เนี่ยก็ไอ้เช่นมาจริงๆเอเดอร์บ่มิวมาเนี่ยบัดเดอร์มิวมา ยูมาดีลูนั่นเป็นใช้ยูมาเนี่ยเช่นเรียกว่าอะไรเนี่ยอุลียายูมาโกว่าเราก็ทางกูว่าชาวเซนอาหุนเนี่ยเราก็ยูมาสายยาวเลยยูมาสายยาวโตเนี่ยยูมาเช่นเรียกว่าตั้งใจเช่นนี้เช่นนี้นั่นเช่นนี้โอ้เนาะตัวสาระพวกนี้เรียกว่าเนาะอุลีอะไรดอลลี่ใจเนี่ยเด็ดเด็ดดีมาเลย
ကိုယ့်ရဲ့ဆရာဆရာတွေယင်ဆရာကြီးမြို့မှန်ကြီးရဲ့တပည့်အရင်တယောက်ဖြစ်တဲ့ဆရာဥပုခင်ဆိုတာအဲ့ဒါကဦးလေးရဲ့ဆရာအရင်ပါပဲအဲ့ဒီဆရာဥပုခင်ရဲ့တုံတင်ညွန်ကြားမှုနဲ့တူနောက်ပိုင်းဒီယောမအကိုလောက်ရှိလာတာပေါ့နော်နားဆင်သူချစ်မိတ်ဆွေများခင်ဗျာအလင်းအားကျော်စွာဆရာမြို့မှန်ကြီးရဲ့အကျော်ကြားဆုံးဖြစ်တဲ့တေးများကိုလက်ရွေးစဉ်ထုတ်လုပ်ပြီးတင်ဆက်ခွင့်ရတာကို
ာဝန်တာဂုံယူမဆုံးဖြစ်မိပါတယ်မြမဂီတအလပါတို့စူဝေးရာဟင်းသာရဲ့ဆရာမြို့မငင်းနဲ့ရွေးစဉ်အကြော်ကြားဆုံးတေးများကိုနားဆင်ကြည့်ပါခင်ဗျာကန်းစိမ့်ရိပ်ပါတိရာရေရေကြာခွေဝမ်းပေါင်းချမ်းတဲ့တစ်ဖက်ချင်းဇွဲလေးကျူကယွန်းကုံတယ်ကြီးဥရိတ်နဲ့တော်မမလေးเนาะအဲသူ့ညီလေးတယောက်ရှိတယ်မောင်ကျော်ငိမ့်ဆိုเนาะအဲသူ့ညီလေးကဒီဘယ်ဘင်ဂျိုတို့မယ်ဒလင်တို့ဒီငယ်ငယ်လေးတည်းသူကတော်တော်လေးကိုကြုံကြုံကျင်ကျင်သူနှင်းနှိမ့်ချိုက်ချိုက်ဒီတာဒီတော့သူအိမ်ကြီးကဲ့ရဲ့ဟိုဘက်ကရွာသားကြီးစိန်မေတာစီမှာစောင်းဆရာကြီးတွေဝိုင်းနေတာမောင်ကြီးဆိုနန်းတော်ရစောင်းဆရာကြီးအစောင်းဆရာကြီးကရွာသားကြီးကိုလာလာပြီးတော့မာဂိတာတချင်းကြီးတွေကိုလာပြီးတော့စောင်းနဲ့တက်ပေးတာပေါ့ဗျာတက်ပေးတော့ရွာသားကြီးကနားနဲ့မှလိုက်တာပေါ့နော်တန်ပြန်တင်ယူတဲ့ကာလတွေမှာဟိုကရွာသားကြီးကိုဟလာစောင်းနဲ့တက်ပေးနေတဲ့ချိန်မှာဒီဘက်ကအိမ်ကြီးကဲ့ရဲ့ဝင်းရံမဲချားတဲ့အနောက်ဘက်အိမ်ကမောင်ကျော်ငိမ့်ဆိုတဲ့ကလေးလေးကပြီးတယ်နဲ့လိုက်ဒီနိုင်တယ်သူကအဲ့လိုအလိုထူးချွန်တဲ့ဂီတပါရမီရှိတဲ့ကလေးပေါ့နော်အဲ့အိမ်ကလည်းပိတ်ဆံတက်နိုင်တော့သူ့ကိုကြောင်းထားစပိန်ဝယ်ပေးစပိန်ကိုရောင်းပြီးဘင်ဂျိုဝယ်အဲ့ဒီလိုတွေကိုဒီလိုတွေအဲ့တော့ပကြီးဆရာကြီးဥပသက်တို့ဥဆောင်တဲ့ပြုတ်တန်းဖြာဝိုင်းမှာလဲမောင်ကျော်ငိမ့်ကအဲ့ဒီမှာသူကတော်တော်ကိုအရာရောက်တယ်အဲ့ဒီဘက်မှာကတယုတ်တန်းမှာကတယုတ်တန်းဖြာဝိုင်းနာမည်ကြီးတယ်အလားတူပဲစိုင်းနန်းတော့စိုင်းနန်းဆိုတော့လေကျွန်တော်တို့အခု26ဘီလန်အနောက်ရှူစချောင်းအနောက်ဘက်ကစိုင်းနန်းခေါ်တာဟုတ်စိုင်းနန်းကလည်းဟိုအရင်ဘရင်တုန်းကခုနအတွင်းတော်ဒီဆိုင်းအဖွဲတွေနေရာချထားပေးခဲ့လို့ဆိုင်းနှန်းလို့ခေါ်တာ။ဟိုနော်အဲ့ဒီနေရာမှာလဲအဲ့လိုပဲဝိုင်းဆိုင်းနှန်းဝိုင်းပေါ့ဗျာ။ဆိုင်းနှန်းဖြာဝိုင်း။အဲသူတို့ဒီအဖွဲနှစ်ဖွဲကမနဲ့လင်းရင်ဒီဈေးကြိုတောင်းကဆိုင်ဒုခန်းဆိုတဲ့ကလားလက်ဖိတ်ဆိုင်မှာဒီဟိန်နူလက်ဖိတ်ဆိုင်မှာစုံပြီးတော့အများအန်းသူတို့ကလက်ဖိတ်တောက်လေးရှိအချင်းချင်းလူငယ်ချင်းချင်းစကားတွေပါတွေပြောလေးရှိကြတော့တရက်ချက်သူတို့အဲ့လိုအတူတူဟလာဒီဟလာဒီဝိုင်းဖွဲ့ထိုင်ရင်းနဲ့စိတ်ကူးပေါ်လာတာအမင်းတို့လည်းမင်းတို့ဟာတာဒီငါတို့ကလည်းငါတို့ဟာတာဒီနေတာတဲ့ပေါင်းပြီးတော့ဒီကြရင်မကောင်းဘူးလားငါတို့အသင်းတသင်းလောက်ဖွဲ့ကြရင်မကောင်းဘူးလားဟာကောင်းတာဗောနော်ငါတို့အဲ့ဒါဆိုရင်ပို့ပြီးတော့ဟလာအဆင်ပြေတာဗောအဲ့တော့ပထမဆုံးစပြဒနာကဲဘယ်လိုနာမည်ပေးမှာလဲတရုတ်တန်းဖြာဝိုင်းကခုနကဘင်ဂျိုလက်စွမ်းပြနေတယ်မောင်ကျော်ငိမ့်ဆိုတဲ့ကလေးကငူးငူးငိုင်ငိုင်လေးနဲ့အမြဲတမ်းစကားနဲတဲ့ကလေးနော်လူငယ်ပေါ့နော်လူငယ်လေးပေါ့လူငယ်လေးဒီမှာရတယ်သူကမမထင်ပြောလိုက်တယ်တဲ့နော်သူကငါတို့ဒီဝိုင်းဟလာရှိတဲ့နေရာတကယ်မျိုးလေကောင်းပဲနော်ဈေးကြိုနိုင်စင်ကြီးအောက်မှာဟလာငါတို့ဖွဲ့ကြမှာပဲအဲ့တော့မျိုးအလေကောင်းရှိတဲ့အတွက်မျိုးမလို့နာမည်ပေးရင်မကောင်းဘူးလားဟာအဲ့မှာကြိုက်သွားတယ်အေးကောင်းတယ်ကွာမျိုးမကောင်းတယ်ပေါ့အဲ့တော့ပထမဆုံးအဲ့ဒါစဖို့တာ1925ခုနှစ်နာနာရှိတောင်မှမြို့မရဲ့နာမည်ကိုကိုကိုနာနာတော်ရှိကြီးတောင်မှကျမတို့အဖွဲ့ရဲ့နာမည်ကိုကိုကိုယိုတီယိုတီလေးမြမြို့ချက်တည်းတိုင်းချက်တည်းရှိပါပြီလေယိုတီလေးမြို့ချက်တည်းတိုင်းချက်တည်းရှိပါပြီလေမြို့မမောင်တွေကိုဒါဆိုင်နှမ်းမှာပထမဆုံးစပြီးတော့တို့အသင်းတည်ဆောင်တယ်နောက်ကြတော့အသင်းကဘယ်ရောက်သွားလဲဆိုတော့ဒါဟလာဒါရန်ဝင်းကိုရောက်သွားတယ်နော်ဒါရန်ဝင်းမှာနေရှိလာမြတ်ဒီခုဖြင့်ဒါရန်ဝင်းကဒါဒါရန်ဦးတန်းတို့ဒါဝင်းပေါ့နော်အဲ့ဒါရန်ဝင်းမှာတောက်လျှောက်ရောက်သွားရောက်သွားရတဲ့အခါဒါရန်ဝင်းကနေမှာ1980ကျော်80ဝန်းကျင်ကာလကြတော့ဘဲကိုတခါထပ်ရွှေ့ရလဲဆိုတော့မန္တလေးရုပ်ရှင်ဂျန်နယ်ကိုရွှေ့ရတယ်မန္တလေးရုပ်ရှင်ဂျန်နှင်းစီဂျန်ခေါ်တာပေါ့အခု86လမ်း14လမ်းเนาะနှင်းစီဂျန်ရွှေ့ရတယ်ရွှေ့ရတော့အဲ့ဒီမန္တလေးရုပ်ရှင်ဂျန်ကလည်းဒါရန်ဦးတန်းတို့အစုရှယ်ယာအနေနဲ့ပါတဲ့နေရာပေါ့အထူးဖြင့်ဒါရန်ဝင်းနေရာကအဲ့နားလေးမှာဟလာသူတို့ဟလာဒီမိသားစုနဲ့ပတ်သက်ပြီးတော့ဟလာသူတို့လုပ်ငန်းကံကံလေးလှုပ်ရှားချီတော့အသင်းကိုရွှေ့တော့အဲ့ဒီဘဲကိုရောက်သွားလဲဆိုတော့ဟလာဟွာကိုရောက်သွားတယ်ပေါ့เนาะမန္တလေးရုပ်ရှင်ဂျန်ကိုရောက်သွားတယ်1980ဝန်းကျင်ကာလအဲ့တော့အဲ့ဒီကာလမှာဘာဖြစ်လာလဲဆိုတော့အနေထားတွေက
ဟိုတီဝိုင်းဒီရဲ့အနေထားတွေတော်တော်ပြောင်းလဲသွားပြီဘာတွေပေါ်လာလဲဆိုတော့ဒီ organ တွေပေါ်လာပြီနောက်အဲလျှက်စစ်ဂီတာတွေနဲ့အဲ့လိုတီဝိုင်းမျိုးတွေပေါ်လာပြီဒီလေမုတ်ဒူရီယာတွေနဲ့အုံနေချင်းနဲ့လုပ်တဲ့ဒီဝိုင်းတွေကနည်းနည်းလေးမှိန်သွားပြီเนาะဟိုလိုလူငယ်တွေအတွက်လာဒီဝိုင်းတွေပေါ်လာပြီပေါ်လာတဲ့အချိန်မှာဘာပဲပြောပြောအဲ့ဒီမျိုးမဆိုတာလည်းဟိုတကယ်ကိုဟိုတော်တော်အစွဲလန်းကြီးတဲ့เนาะလူကြီးတွေနဲ့ပတ်သက်တာမျိုးပဲဖြစ်သွားလူငယ်တွေနဲ့နည်းနည်းလေးအဆက်အဟတ်လေးနည်းနည်းလေးဝေးစားပြုတ်နေဝေးစားပြုတ်နေအချိန်မှာမန္တလေးရုပ်ရှင်ညာနဲ့ဖြစ်တဲ့အချိန်မှာဆိုင်နာမီဆိုတာလောင်းတယ်ထုံးက81ခုနဲ့မှာ81မို့ဒီလောင်းမိုင်းမျိုးကမျိုးလုံးလောင်းအဲ့မှာမိုင်းရုပ်ရှင်ခြံလဲပါသွားတယ်မျိုးမလည်းပါသွားတယ်အဲ့မှာမျိုးမနေရာပြောက်သွားတာ81ကနေရောနေရာပြောက်လိုက်တာဝန်နေရာရောက်သွားလိုက်ဒီနေရာရောက်သွားလိုက်ငโกကမှာအတင်းကဟလာဒီဟိုတော်တော်ကိုစူးစမ်းပန်းစားနဲ့ထူထောင်ပြန်လဲပြီးတော့လို့ထူထောင်နေရတဲ့ကာလကာလမှာတောက်လျှောက်ကြီးဟလာပစ္စည်းတွေလည်းပါသွားတယ်ဆုံးရှုံးသွားတယ်ဆုံးရှုံးသွားတော့နေစရာပါအသင်းနေရာပါပျောက်သွားတာဟိုနောက်တစ်ခါ84မှာတခါမြို့မှာတခါမိဘထပ်ကြုံနေတယ်အဲ့တော့လည်းပစ္စည်းတချို့တော့ပါသွားတယ်အဲ့ဒီအချိန်မှာတို့လည်းနေရာမရှိဘူးပေါ့ကွာခေါင်းနှာလေးကတ်နေရဒီနှာလေးကတ်နေရအသင်းကိုနာမည်လောက်ပဲကျန်ရစ်တဲ့ပုံစံဖြစ်သွားတယ်เนาะနာမည်လေးလောက်ပဲကျန်လို့ကျန်တာတော်တော်များများကိုဟုတ်လားဟိုသုံးရှုံးလူပျက်စီးလူနေပါဖြစ်သွားတာအဲ့ဒီချိန်မှာလဲအစအစဒီတခြားလုံးလာလာဟိုတကြံဆိုလဲနှစ်စင်မပြည့်စင်နွေးခဲ့ရတဲ့ဟလာဒီမျိုးမအလှပြရင်ရလဲမထွက်နိုင်တော့เนาะထောင်ကွာအဲ98လောက်ကစာမထွက်နိုင်တော့ဘူးเนาะမထွက်နိုင်တော့ဘယ်နဲ့တော့တကြံမှာလဲမျိုးမမမြင်ရတော့တနည်းနည်းလောက်ပဲဟိုမန်ဒတ်ထိုင်လို့ပြောတာပေါ့ဟိုမန်ဒတ်မှာပဲဟိုပင်တိုင်းထိုင်တီးတဲ့ဟာမျိုးဖြစ်သွားတာဖြစ်သွားပြီးတော့အဲ့လိုနော်1980ပါညအဲ့လိုမီလောင်တာရောတစ်ဖက်ကအလားတကြံမှာလည်းမထွက်နိုင်တာရောအဲ့လိုဖြစ်တာဖြစ်တော့တကြံကလည်းအရင်အင်မတန်အစင်လာကြီးတဲ့မန်လေးတကြံကလည်းတဖြည်းဖြည်းနဲ့ရုပ်လျော့ရုပ်လျော့ရုပ်လျော့သွားပြီးတော့1980ဝန်းကျင်ကျတော့တကြံမီကမတ်တာပဲကြံတော့တယ်ဟိုအလှပြရင်ကြီးတွေလည်းမထွက်နိုင်တော့ဘူးမန်တက်တွေလည်းမထွက်နိုင်တော့တန်ကြက်တင်းတွေလည်းမထွက်နိုင်တော့ခရစ်စနစ်အရာရောဟလာအခြားသောအထူးတွေစီးပွားရေးအကြံတော့မထွက်နိုင်တော့အဲ့ဒီအချိန်မှာမန်လေးသားတွေတော်တော်များများမန်လေးတကြံနဲ့ပတ်သက်ပြီးတော့သူတို့ဟလာတကြံရောက်တိုင်းအရင်ကခံစားမှုမျိုးမရတော့เนาะမရတော့ဟလာ6ကပ်ပြီးတော့เนาะတကြံနဲ့မတွေ့တော့အဲ့တော့မန်လေးသားတူဦးဖြစ်တဲ့เนาะဒါနာဦးတန့်ရဲ့မိလည်းဖြစ်တဲ့ရုပ်ရှင်ကိုလည်းအင်မတန်ဝါသနာကြီးတဲ့ဦးစောမြင့်တဲ့เนาะဒါက်တာမောင်တင်ဦးတို့ပူးပေါင်းပြီးတော့မန်လေးတကြံကိုเนาะ3နှစ်လောက်ပဲသူတို့ပြတ်သွားတယ်เนาะ3နှစ်လောက်ပဲတကြံရဲ့အရသာနဲ့ပျောက်သွားတော့မခံနိုင်ဘူး3နှစ်လောက်ကိုသူတို့မခံနိုင်မခံနိုင်တော့အရင်တုန်းကစီကားခဲ့တဲ့မန်လေးတကြံပုံရိပ်ကိုပြန်ပေါ်တဲ့အနေနဲ့တကြံမိုးရိုက youma အလှပြရင်ကြီးကိုလည်းပြန်ဆင်းရတယ်เนาะပုံစံနှစ်မျိုးပြန်ဆင်းရတယ်ပြန်ဆင်းလို့လူတွေလည်းပြန်စုရတယ်အဲ့ဒီမှာဟိုလာဒီဟိုလာတချင်းတွေကိုလည်းပြန်ပြီးတော့ဟိုလာဒီစံကြိမ်းတို့ဥဉ္ဉင်လေးတို့เนาะစသဖြင့်တချင်းတွေကိုလည်းပြန်ဖော်ထုတ်ရတယ်ပြန်ဖော်ထုတ်လိုက်တဲ့အချိန်မျိုးမှာမပဲပြောဒီစကားကြီးကเนาะမန်လေးတကြံကိုလည်းအခြေခံတယ်တချင်းတွေဟိုလာတချင်းကအင်မတန်ကံဝင်မြောက်ခဲ့တဲ့ဟိုလာဒီမျိုးမရဲ့တကြံတချင်းတွေကိုလည်းပြန်လဲဖော်ထုတ်လိုက်တဲ့အခါမှာအပြန်အလှန်ဖြစ်သွားတယ်เนาะဒီကားကတော်တော်ပေါက်သွားတယ်ပေါက်တော်တော့မှလူငယ်တွေတော်တော်များအော်မျိုးမဆိုတာဒီလိုရှိခဲ့ဘူးပါလားဆိုတာသိရတာဟုတ်เนาะအပြန်လာမျိုးမကိုအခြေခံခဲ့တဲ့အတွက်ဒီကားပေါက်တယ်တခါဒီကားကြောင့်မို့ဟလာဒီဟလာအားယော်နေပြီးတော့เนาะတော်တော်ကိုဟလာဒီဟိုတိမ်မြုပ်လူဖြစ်နေတဲ့
မျိုးမဆိုတဲ့အသင်းကပြန်ပေါ်လာတယ်မြုံမနေရေတပည့်တပည့်တပည့်ပဲရင်းပဲရင်းနေအဲမမေဘွားမလားဦးတင်းကြီးမဟုတ်လားဦးတင်းကြီးကဘူပိုးနေရနေဟုတ်လားဘူပိုးနေရဖလိုက်တော့နောက်ပိုင်းဖလိုက်တော့မဟုတ်ပါဘူးနောက်ပိုင်းမှာသူကလိုက်ဖလိုက်ဘယ်လိုကဘယ်ကနေညဘူလို့ပြောတာလာကြီးပေးတာလားဟာဒီကောင်းကြီးပေးတာဒီကောင်းကြီးဒီမမေလေဒါတော့ကြောက်ဘူပါစေလာကြီးဟာနေရွယ်ရှိတယ်ဟုတ်လားလာကြော်ရဲ့ကိုဝစင်ရဲ့ကလာကြီးရဲ့ရှိတော့ဓမ္မခုလေးကြီးရဲ့သိတယ်လေကအမလီမှတ်ပါလေဒီကြီးကတယောက်သူနိုင်ငံကြီးများမှာဟောတယ်သူတယောက်ချင်းနော်တယောက်ချင်းမြင်ပြပါတယောက်ချင်းမဟုတ်ရဆာဟုတ်ကဲ့ဘုရားကသူညွှန်ဆက်ပြောဆက်ပေါ်ရှိတယ်ဟုတ်အဲ့ဒီဒီပြီးမှခင်ရဟုတ်ဒီချန်ကြီးလည်းပေါ့ဒီချန်ကြီးရေဒီကနေ့မြမလူရအသင်းကြီးရဲ့ဖြစ်စဉ်ဖြစ်ပါနေဖြစ်တဲ့မြမလူရအသင်းကြီးရဲ့နိုင်ငံတကာညားကိုတော်တော်ပြီးဆုံးခရော့လေးကောင်းမွန်နေတဲ့အခမ်းအနားဖြစ်ပါလေပြည့်စုံကြပါသည်ဘုရားဝေယဝိသမြို့မှာအသိဉာဏ်လိုထူထောင်ခဲ့တဲ့1925ခုနှစ်ကဒီနေ့အထိ2019ဒီကျွန်တော်တို့ခြေကလာတာက90နှစ်ရှိပါပြီအဲဒီ90နှစ်ရှိတဲ့တန်းမှာကျွန်တော်ကသံမှန်နော်သံမှန်အိဗေကပတ်ကင်းတော်လမ်းကိုဆောက်လမ်းနေရတာမဟုတ်ပါဘူးစုကင်းတော်လမ်းဆိုတာဖြင့်စစ်ကြီးဖြစ်လို့တော့မှမြို့မှာဖြစ်သွားတာမရှိဘူးတားဆိုကတဘူငဘာစကြီးဖြစ်တာတော့မှကျွန်တော်ပြောမှာအဲ့ဒီစစ်တွင်းများတွေကရုပ်ကထကြလှရှားနော်ဒီတော်ဝင်နိုင်တဲ့အစ်စ်တီဒါမတတ်နေတဲ့ချင်းတွေထိရှိလာတော့ကျွန်တော်တို့ကြိုးပမ်းခဲ့ရဒီနေ့အချိန်လေးမှာဒါကျွန်တော်တို့လည်းဒါအသင်းမှာတာဝန်မရှိတော့လဲမြို့မှာချစ်သူတွေအနေနဲ့အပြင်ကနေမှာရေးချက်သားချက်ပြောကြတဲ့အခါမှာဒါပေါ်မှာအခြေခံပြောတာပေါ့ဒီလူနဲ့မသွားနေရင်တော့မင်္ဂလာဆောင်မှာဖြောပြေတဲ့အဆင်မျိုးပဲဖြစ်နေမှာဒီတဲ့ဒီရှိရဆရာကြီးတွေမျောလင့်ထားတဲ့ရွေချမှတ်ထားတဲ့ဟာတွေအတိုင်းသွားရမယ်ဟိုးရှိတော့အတိုင်းပဲတိမှုန်နေမယ်ဆိုရင်တော့လူငယ်တွေနဲ့အဟက်ကွာသွားမှာပေါ့။နောက်လက်ရှိဒီနေ့အတင်းသားတွေကြည့်လိုက်ပါဝိုင်းပေါ်မှာထိုင်နေတဲ့အတင်းသားတွေကအငယ်ဆုံးအသက်60ဖြစ်သွားပြီ။နော်တကယ်ဒုတိယပညာရှင်တွေပေါ့နော်။တိမှုန်နေကြတဲ့ဟိုကျွမ်းကျင်ပညာရှင်ကိုပြောတာ။အငယ်ဆုံးကအသက်60လောက်ဖြစ်နေပြီ။ပြမြတန်းတွေက60ဝန်းကျင်80နှစ်ဖြစ်ကုန်ပြီ။ကောင်းပြီသူတို့အလွန်ဆုံးအလုံးလုံးနိုင်ရင်နောက်5နှစ်ပေါ့။ဖက်ကလည်းဟိုကျွန်တော်လည်းဒါသူဒီအသင်းနဲ့ပတ်သက်တဲ့ကိုမိကိုမကိုဖလိုဖြစ်နေတဲ့အမှုဆောင်လူကြီးတွေနဲ့တွေ့တဲ့ခါမှာလည်းအများကြီးပြောပါလေမင်းလာဆောင်မှာသွားတီးတာအလှူမှာသွားတီးတာကတော့မကြမ်းရည်ဘူးเนาะဘာလဲထုံးစံတိုင်းပဲဟလာမှုတ်သွားကြဒီးသွားကြမှာပဲဟလာအခုကအသင်းနေနဲ့ဘာမှအဲ့ဒီဟာမျိုးထွက်လာတာမရှိဘူးလေအခုဘယ်ပြန်ကြည့်ခြင်းနဲ့ဘယ်မှာလဲအဲဒါတွေဟလာဒါအသင်းအနေနဲ့ဒါတွေကဟလာတကယ်ကိုမှတ်တမ်းခွေတွေအနေနဲ့ဒါအများပြည်သူတွေကိုလွယ်လွယ်လင်းလင်းကိုရောင်းလို့ချားတဲ့ဟာမျိုးတွေအဲဒါမျိုးတွေမရှိဘူးအဲ့တော့
the young lady will be pinnacle. As the young woman who does the young nanny look, the young Eugene, Dame Dodo, be a young lady, dear Tandy, the needy jack, like Tima, Madame, and Majangi Poo. No, no, at all. Lucia, Miaibo, no, Araria, Kuria, Loja, Mari, Tano, Genoruata, you much to do, Pimba, Laddy, Peter, and the Naturu, O Bobia, who go out the dog, Puzara, Daddy, a thing at the Kelo, I might look at Pinny. Did I know I know? Jagin. Pilone, oino mas lulen.